General, a good dinner, Kayani, Kanda Taiji, General, the base of Yala, Jangaro, the Nunachi, and Yoram. But Tamata Chagaro, General, the Nanui Yakwa Tingo, Nega, way out below through Cinemuri, okay, General Yavo Yavai, good of you, Amo, when below Cinemuri located, no? General Ma, we are famous Genova. When we are new Emma, General, the way of Shamuri, Maunga, the need at the need. ကျင်းတဲ့ကျင်းအောင်သူတို့ဘက်ကဒီမျိုးမျိုးတုံးပြီးတဲ့အခါကျတော့ဖန်တီးတိဆောက်အဲ့အတွက်ကျွန်တော်တို့ဒီကနေ့ပြန်ဒီခန္ဓာကိုရောက်လာတယ်နောက်တစ်ချက်ကတော့ဒီဖျန်ဒီခန္ဓာဟာကျွန်တော်တို့အတွက်အဓိကပင်မခန္ဓာကြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့ခုခံကာကွယ်ရေးဌာနချုပ်စခန်းလို့ပြောရင်လည်းမမှားပါဒီခန္ဓာကြီးမှာကျွန်တော်တို့ရဲ့ ကျွန်တော်အတွင်းကိုအကြပ်တောင်းရံသူတွေဝင်ရောက်စီးနေတဲ့စီးနေမှုမလွယ်ကူအောင်ဒီထိတ်ကနေပြီးတော့ခုခံကာကွယ်ပေးနေကြတာဖြစ်ပါတယ်အဲ့ဒီအတွက်ဒီရှေ့တန်းကနေပြီးတော့အသက်ကိုမငယ်ဘဲနဲ့တိုက်ပွဲဝင်ပေးနေကြတဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေကိုအားပေးဖို့အတွက်လည်းကျွန်တော်တို့ဒီနေရာကိုတပိတ်စစ်ကြောင်ရအောင်ခြိတက်လာကြတာဖြစ်ပါတယ်ဆောစောကကျွန်တော်မေးသလိုပဲကျွန်တော်တို့ပ
ကျွန်တော်တို့အဲ့ဒီနာကြီးစရာတွေခြေခွက်ဝန်းနေစရာတွေကိုကျွန်တော်တို့ရဲ့မခံကျင်စိတ်ခံမြင်းစိတ်တွေနဲ့ပေါင်းဆက်ပြီးတော့ခံတတ်တစ်ခုဖြစ်တည်ဆောက်ပြီးတော့ပြန်လည်တိုက်ပွဲဝင်ပြီးဆက်သွင်းနေကြတာဖြစ်ပါတယ်။ဆိုတော့ကျွန်တော်မိဘပြည်သူများအနေနဲ့အခုချိန်မှာကျွန်တော်တို့အဆက်အသွယ်တွေလည်းတော်တော်များများပြတ်တောက်နေကြပြီ။ဒီကနေ့မနေ့ကစပြီးတော့ကျွန်တော်တို့ Wi-Fi Internet တွေကိုလည်း Wireless တွေကိုပြတ်တောက်လိုက်ပြီ။ကျွန်တော်တို့ Fiber Internet တွေလောက်ပဲအသုံးပြုလို့ရတဲ့အခြေအနေမျိုးဖြစ်သွားပါတယ်။ဆိုတော့ငကူကတော့မှကျွန်တော်တို့ဖုန်းနဲ့အင်တာနက်အသုံးမပြုရတဲ့အချိန်မှာမြို့နယ်ကျွာနဲ့အဆက်ပြတ်တာမျိုးတွေမြို့ပေါ်ကလူတွေအချင်းချင်းမှာတော့မှသတင်းချက်လက်ပြတ်တောက်တာမျိုးတွေကြုံရတဲ့အချိန်မှာရှေ့လျှောက်ကျွန်တော်တို့ဒီတက်ပို့ပြီးတော့သတင်းချက်လက်စီစဉ်မှုအားနည်းတော့မှဖြစ်နေတဲ့ကျွန်တော်တို့ပေါ်လာဟာလာတွေသတင်းမှားတွေတိတိယနဲ့တမင်ဖြတ်နဲ့စိုက်ပွားပုံစံမျိုးမျိုးတွေကိုကျွန်တော်တို့ကြုံတွေ့ရပါတယ်။ဒါတွေကိုကျွန်တော်တို့မိဘပြည်သူတွေအနေနဲ့ကြံ့ကြံ့ခိုင်ခိုင်ဆိုင်ဆိုင်ဖို့အမြဲတမ်းရည်ကြည်ပါတယ်။တရင်တစ်ခုကိုကျွန်တော်တို့ကြုံရကြားရတဲ့အချိန်မှာကြားလိုက်ရတယ်ဆိုပြီးတော့အလွယ်တကူကလိုင်းမော်တင်တာမျိုးမလုပ်ခင်းနဲ့အခုတော့ကျွန်တော်တို့လိုင်းတိတ်မတုံးရတဲ့ခါကျဖုန်းနဲ့ပေါ့နော်။ဖုန်းနဲ့ဘယ်နာကတော့ဗားတဲ့ဘယ်နာကတော့ဗားတဲ့ဘသူကတော့ပြောတာတဲ့အဲ့လိုမျိုးပြောတဲ့သတင်းမှာကျွန်တော်တို့အချက်လက်ခံယူမှုမရှိဘဲနဲ့တရင်တွေကိုအလွယ်တကူမဖြန့်ဝေကြဖို့အမြဲတမ်းရည်ကြည်ပါတယ်။အကယ်၍ကိုကိုတယောက်ယောက်ကဖုန်းဆက်ပြီးတော့တရင်ပေးလာလိမ့်ဆိုရင်တော့မှပေးတဲ့သူကိုတရင်ချက်လက်ဆုံးအောင်ပြန်ပေးပါသူကိုယ်တိုင်မြင်လာလားဒါမှမဟုတ်သူ့ကိုဘသူကပြောတာလဲပြောတဲ့သူဟာဘလောက်ထိယုံကြည်စိတ်ချရတဲ့အခြေအနေရှိတယ်နောက်ပြီးတဲ့အခါမှာသူပြောလိုက်တဲ့သတင်းစကားရဲ့ယုံကြည်ရှိမှုဖြစ်နိုင်ဤမဖြစ်နိုင်ဒါမျိုးတွေကိုစုံစမ်းပါသူတယောက်ထင်းနေမလုံလောက်ဘူးဆိုရင်တခြားအဲ့ဒီသတင်းဖြစ်ပေါ်တဲ့နေရာမှာနှီးစက်တဲ့နားမှာရှိတဲ့ကိုယ့်ရဲ့အသိမိတ်ဆွေတွေကိုဖုန်းနဲ့ဆက်သွယ်ပြီးတဲ့အခါကျဒီသတင်းကိုအတိအပြည့်နိုင်ကိုစူးစမ်းဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ဟာသတင်းချက်လက်စီစဉ်မှုအားနည်းနေတဲ့အချိန်မှာတောင်မှပဲကျွန်တော်တို့သတင်းသူသတင်းမားတွေကြောင့်အထူးအကြံဆုံးတွေများများဖြစ်တဲ့အခြေအနေမျိုးကိုကျွန်တော်တို့ကာကွယ်တားဆီးရမှာဖြစ်ပါတယ်။ဒီသတင်းသူသတင်းမားတွေကြောင့်ကျွန်တော်တို့တက်ဘက်ထရီပေးဆက်ရတဲ့အခြေအနေမျိုးမဖြစ်အောင်မိဘပြည်သူတို့တယောက်ချင်းစီကကျွန်တော်တို့ရဲ့နားတွေကိုသိချဆွင့်ရမယ်။ပြီးရင်ကျွန်တော်တို့ရဲ့နှုတ်ခမ်းတွေ၊ရှားတွေ၊ပါးစပ်တွေကိုကျွန်တော်တို့ကောင်းကောင်းအလုပ်ပေးရမှာ။အရင်တစ်ခုကိုကြားတာနဲ့ဘသူကတော့ဘလို့ပြောတယ်တဲ့ဆိုပြီးတော့အလွယ်တကူဖြတ်ဝေတာမဟုတ်ဖိနေသတင်းချက်လက်ရဲ့မှန်ကန်တိကျမှုကိုကျွန်တော်တို့သိချရင်းမြစ်လိုက်ပါပြီးတဲ့အချိန်မှာမှဒီသတင်းချက်လက်ကိုဖုန်းနဲ့ကိုယုံကြည်စိတ်ချရတဲ့သူကို9ယောက်ဖြင့်9ယောက်6ယောက်ဖြင့်6ယောက်ဒီလိုမျိုးအချင်းချင်းပြန်ပြီးတော့ရှောင်းကိုဖြတ်လိုက်တဲ့9ယောက်ကနေနောက်ထပ်9ယောက်9ယောက်စီဒီလိုဆက်ပြီးတော့သတင်းချက်လက်ပြန်ပွားသွားပြီးတော့ကျွန်တော်တို့သတင်းအချက်လက်ဘာဖြစ်နေလဲမြေပြင်မှာဘာဖြစ်နေလဲဘယ်လိုကြုံတွေ့နေရလဲဆိုတဲ့အခြေအနေတွေကိုကျွန်တော်အားလုံးသိနေမှာဖြစ်ပါအထူးသဖြင့်တော့ကျွန်တော်ဒီခံတက်နားမှာရှိကြတယ်ကျွန်တော်တို့မြေကုံမှန်တော်များဟာတော်တော်များများ internet line ရကြတဲ့အချိန်မျိုးမရှိပါဘူးအခုတော့ကျွန်တော်တို့မထူးတော့ဘူးပေါ့နော်အိမ်ထဲမှာနေလဲကျွန်တော်တို့ internet line ရဖို့မလွယ်တော့ဘူးဒီခံတက်မှာရှိနေတဲ့ internet line မရနိုင်ဘူးဒီအတွက်ကျွန်တော်တို့ဟာဖုန်းနဲ့ဆက်သွယ်သတင်းပေးကြတဲ့သတင်းချက်လက်တွေအင်မတန်အရေးပါလာတယ်ကိုပေးလိုက်တဲ့သတင်းတစ်ခုသတင်းချက်လက်တစ်ခုကြောင့်လူတွေအများကြီးရဲ့အသက်အနေထိခိုက်သွားနိုင်တယ်လို့ပဲကိုပေးလိုက်တဲ့သတင်းချက်လက်တစ်ခုကြောင့်လူတွေရဲ့အသက်အိုးစီစဉ်ထိခိုက်မဲ့အခြေအနေကလည်းကာကွယ်ပေးနိုင်ပါတယ်။ဒီအစွန်းနှစ်ဖက်ကိုကျွန်တော်တို့ဒေချာနားလည်သဘောပေါက်ပြီးတဲ့အခါကျွန်တော်သတင်းချက်လက်တွေကိုစနစ်တကျစီစစ်သုံးသပ်ကြဖို့အထူးပဲမြစ်တာရဲ့အခါမှာဒီသတင်းချက်လက်တွေကမြေပြင်မှာတိုက်ပွဲဝင်ကြရတဲ့ရဲဘော်တွေကအင်မတန်အရေးကြီးလို့ဖြစ်နေတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ
လမ်းပတ်ဝန်းကျင်မှာရှိနေကြတဲ့မိဘပြည်သူများနဲ့တချို့မိဘပြည်သူများကတော့ဒီနားပတ်ဝန်းကျင်မှာနေတာမဟုတ်တော့လေပဲဒီခန္ဓာကိုယ်နေတဲ့လူကလာပြီးတော့ကျွန်တော်ရဲ့ရှေ့တန်းတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေကိုနေ့စဉ်နဲ့များလာပြီးစောင့်ရှောက်ကြတယ်ဖိမကြတယ်စားစရာနဲ့ရေအားအစလိုအပ်တာလေးတွေဖြည့်ဆည်းပေးကြတဲ့မိဘပြည်သူတွေကျေးဇူးအထူးတင်ကြောင်းပြောလို့ရဖြစ်ပါတယ်ကျွန်တော်တို့ဟာတကယ်ပဲကျွန်တော်တို့ဟာတော်ဆန်းစုကြည်ပြောခဲ့တဲ့အတိုင်းကိုထူကိုထနိုင်ငံတော်ဆိုတာတကယ်စစ်ပါအခုချိန်မှာကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အသက်အဝိုင်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရမယ်စစ်တပ်ပြီးပြည်သူကိုရန်သူလိုသဘောထားပြီးတဲ့အခါကျတော့အပြင်းအထန်ချိန်မုံကိုကြိုးစားနေတဲ့အချိန်မှာကျွန်တော်တို့ပြည်သူအချင်းချင်းပဲသူလဲရင်ကိုထူကိုလဲရင်သူထူဆဲပုံစံမျိုးနဲ့ကျွန်တော်ရှေ့ဆက်တိုက်ပွဲဝင်ရမှာဖြစ်ပါတယ်နောက်ရက်တွေအတွက်လည်းကျွန်တော်တို့ကြိုတင်ပြီးမေတ္တာရပ်ခံချင်တာလားကျွန်တော်တို့လည်းအချိန်မီဝင်ရောက်ဖမ်းဆီးခံရနိုင်တဲ့အချိန်ရှိပါနေ့စဉ်နဲ့မျှဟိုပါသွားပြီးကျွန်တော်ကမနေ့ကဆိုတရင်ကကျွန်တော်လမတင်လေးတွေလွတ်သွားတယ်လွတ်သွားလို့ကျွန်တော်နေတဲ့နားအင်တိန်ကိုကျွန်တော်မီးရှို့ခဲ့တယ်ဆိုပြီးတရင်တွေဒီလိုမျိုးတွေဖြန့်ညာရှိတယ်ဆိုတော့ဒီလိုတရင်ချက်လက်တွေထွက်လာတဲ့စဉ်းစားကြည့်ရင်တော့ကျွန်တော်လည်းကိုယ်ခန္ဓာကိုမနှဲတယ်ပြီးတော့ကြော်ဖတ်ပြေးလွားနေရတာဒါပေမဲ့ဟိုသူတို့ဘက်ကလည်းသူတို့လှုပ်ရှားရှိတဲ့အတိုင်းတရင်မားတွေဖြန့်တယ်ဆိုတော့ဒီလိုတရင်ချက်လက်တွေကြားတဲ့အချိန်တိုင်းမှာလည်းကျွန်တော်တို့ကအလွယ်တကူမတုံ့လုံမိပါစေစိတ်အားတွေမယောမိပါစေကျွန်တော်တို့ဟာအကယ်၍ကျွန်တော်တခုခုဖြစ်သွားတယ်ဖန်ခံရတယ်ကျွန်တော်တို့တပိတ်ကော်မတီကလူတွေကြဆုံးသွားကြတယ်အဖန်စီခံလိုက်ရတယ်ဒီလိုအခြေအနေမျိုးတွေကြုံနေဆိုရင်တောင်မှကျွန်တော်တို့ဟာကိုမင်းကိုနိုင်ပြောခဲ့တွဲတိုင်းမှာစကောင်းပါတယ်ဆိုရင်စကားတိုင်းမှာကျွန်တော်တို့ကကိုတက်နိုင်တဲ့ဤနဲ့ရသလောက်ကျွန်တော်ရှေ့ဆက်ပြီးတော့စိတ်အောင်စုကိုအာနာဖီဆံမှုအတွက်မြစ်တာရခတိုက်တွန်းချက်ပါစီဒီယမ်လုပ်နေတဲ့ဝန်ထမ်းတွေအနေနဲ့စီဒီယမ်ကိုဇွဲမလျှော့ဘဲနဲ့ဆက်လုပ်ပေးကြပါစီဒီယမ်လုပ်နေတဲ့ပြည်သူဝန်ထမ်းတွေကိုလည်းမီးရပြပါပြည်သူများကတက်နိုင်သလောက်ဝိုင်းဝန်းကိုပြင်မပေးကြပါဒီလိုနဲ့ကျွန်တော်တို့ CRPH ဥစားမှုနဲ့ကျွန်တော်အခုဆိုရင်မနေ့က Federal Democracy ပဋိညာပေါ်ထွက်လာပြီအဲ့မကြခင်ရပ်ပိုင်းတွေမှာကျွန်တော်အမျိုးသားညီညွတ်ရေးအစိုးရဆိုတာပေါ်လာပါလိမ့်မယ်အဲ့ဒီအစိုးရဟာစင်ပြိုင်အစိုးရမဟုတ်ပါဘူးကျွန်တော်တို့ရဲ့တရားဝင်အစိုးရဖြစ်လာပါတယ်ဒီတရားဝင်ကျွန်တော်တို့ရဲ့တရားဝင်အစိုးရကိုစင်ပြိုင်အန်တုတဲ့အစိုးရကမင်းအောင်လှိုင်ဥစားမယ်စစ်ကောင်စီဖြစ်ပါတယ်အဲ့ဒီတော့မိဘပြည်သူများနဲ့ပြည်သူဝန်ထမ်းများအနေနဲ့နောက်ကျွန်တော်တို့မုံရမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်ကြီးများလူကုန်တံများအနေနဲ့ဘယ်သူဘက်ကနေရက်မှာလဲဓမ္မနဲ့အတ္တမကျွန်တော်တို့လွန်ဆွဲတဲ့တိုက်ပွဲမှာဘယ်မှာရက်မှာလဲဆိုရင်တမိုင်းမကြောက်တင်ရတော့မယ့်အချိန်ရောက်လာပါလိမ့်မယ်ကျွန်တော်တို့တောင်းရန်သူအကြမ်းဖက်စစ်အုပ်စုဘက်ကနေရက်ပြီမလားဒါဆိုရင်ခမားတမိုင်းကိုကျွန်တော်တို့ကဒီကဘာတည်တဲ့အချိန်ကျွန်တော်တို့မုံရမြို့ကနေဒါကိုမှတ်သားထားရလိမ့်မယ်စစ်အုပ်စုကိုစစ်ပနတ်ကိုငုံရက်ပြီးတဲ့အခါကျဒလန်လုတ်ပြီးတော့မိဘပြည်သူတွေရဲ့အသက်အိုးအိမ်ကိုနှောက်ယှက်ပေးဖို့ကြိုးစားသလားခမည်းတော်မိသားစုအတိုင်းဝိုင်းတစ်ခုလုံးကိုကျွန်တော်တို့မူရလူထုကနေပြီးတော့ငြင်းငြင်းမှတ်ထားပြီးတော့တစ်ချိန်မှာကျွန်တော်တို့ဒီဟာအတွက်ကိုရန်သွေးကျွန်တော်တို့ပြန်ပြီးတော့ဆက်ရမယ်အနေထားရှိပါတယ်ဒီလိုပဲကျွန်တော်တို့ပြည်သူအစိုးရလို့ကျွန်တော်တို့ပြောကြတဲ့မျိုးသားညီညွတ်ရေးအစိုးရပေါ်လာတဲ့အချိန်မှာပုံစံမျိုးမျိုးနဲ့အာဏာပိုင်ဆိုင်တဲ့နိလန့်တွေကိုအမျိုးသားညီညွတ်ရေးအစိုးရကဥဆောင်ဆောင်ရွက်ပါဖက်ဒရယ်အာမေအစရှိတဲ့လုပ်ငန်းစဉ်အတီးတီးကိုလည်းကျွန်တော်တာဝန်ရှိတဲ့ခေတ္တဝန်ကြီးများကနေပြီးကြိုတင်ထုတ်ပြန်တာပြီးဖြစ်ပါတယ်။အဲ့ဒီအတွက်မိဘပြည်သူများအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကခေါ်လိုက်တဲ့လှုပ်ရှားမှုပုံတံတန်းတိုင်းမှာအားလုံးကတညီတညာနဲ့လိုက်ပါဆောင်ရွက်ကြအောင်။တရင်ချက်လက်ကျွန်တော်တို့အားနည်းနေတဲ့အချိန်ကြီးဖြစ်တယ်ဆိုရင်တော့မှပဲကျွန်တော်တို့ Messenger တွေကနေတဆက် CRPH ကတော့ဗာပြောလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကတော့ဗာပြောလိုက်ပါတယ်။ဘယ်နေ့ဘယ်ရက်မှာတော့မုံရမှာပါလို့ရလိမ့်မယ်။လို့အရင်ကျွန်တော်တို့ silence strike လုပ်တင်ရင်လောရလိမ့်မယ်လို့အပ်တယ်ဆိုရင်ကျွန်တော်တို့လမ်းပေါ်တပိတ်တိုက်ပွဲတွေထွက်ရင်ထွက်ရတယ်ပုံစံမျိုးမျိုးနဲ့ကျွန်တော်တို့ဆက်လုပ်ကြမယ်လှုပ်ရှားမှုတွေမှာအားမလျော့ဘဲနဲ့စိတ်တမကြကြဘဲနဲ့ကျွန်တော်တို့ဆက်တက်ရမှာဖြစ်ပါတယ်တေချာပြန်စဉ်းစားကြည့်ပါကျွန်တော်တို့ဒီတိုက်ပွဲရှုံးသွားပြီဆိုရင်ကျွန်တော်တစ်သက်လုံးဒီစစ်ဖက်နောက်အောက်ကနေရုန်းခတ်ဖို့လွယ်တော့ပါအခုကျွန်တော်တို့ရဲ့တနိုင်ငံလုံးကဗမာတိုင်းရင်းသားလူများစုအားပေးထောက်ခံတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဖို့ပဲကြိတ်ကြည့်ပါပါတီရဲ့အဓိကခေါင်းဆောင်ပိုင်းတွေအကုန်လုံးကိုလှုပ်လို့မရအောင်အကုန်လုံးဖမ်းဆီးထိန်းသိမ်းထားတယ်။အပြင်မှာရှိနေတဲ့သူတွေကလည်းလောက်ရတန်ရတိုက်ခတ်တဲ့အခြေအနေချင်းတွေမျိုးကိုဖမ်းဆီးထားတယ်။ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ကိုပင်ပြည်ရဲ့အဂတိလိုက်စားမှုလိုမျိုးပုံမှန်တွေအများကြီးနဲ့နိုင်ငံတော်အာဏာကိုအတ္တမရယူခဲ့ဆိုတဲ့ပုံမှန်မျိုးတွေဒီလိုပုံစံမျိုးတွေနဲ့သူတို့ဟာတစ်သက်လုံးဟိုဖမ်းဆီးထိန်းသိမ်းထားပြီးတော့ NLD ရဲ့နိုင်ငံရေးမျက်နှာစာကိုဖျက်ဆီးဖို့အတွက်ကြိုးစားနေတာဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့က NLD တခုတည်းအတွက်တော့တိုက်ပွဲဝင်နေတာမဟုတ်ဘူး။သို့တော့လက်ရှိအချိန်မှာတော့ဗမာလူများစုအတွက်တော့ကျွန်တော်တို့အားလုံးကလူများစုကလုံခြုံထောက်ခံတဲ့ခေါင်းဆောင်တွေဒေါ်အောင်ဆန်းစုကြည်နဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဖြစ်တယ်။ဒါကိုသိတဲ့အတွက်အကြမ်းဖက်တောင်းရန်သူစစ်အုပ်စုတွေ NLD နဲ့ဒေါ်အောင်ဆန်းစုကြည်မပါတော့နိုင်ငံရေးအခွင့်အရေးကိုရှေ့ဆက်ပြီးဖန်တီးဖို့ကြိုးစားပါလိမ့်မယ်။
ခုဆိုကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲဟိုလူထုကမထောက်ခံတဲ့ရွေးကောက်ပွဲမှာမဲဝင်ပြိုင်တဲ့အချိန်မှာကျွန်တော်တို့ဟိုမဲဆန္ဒရှင်တွေရဲ့ကျွန်တော်တို့ဆန်ရခံလုံးတော်ပြစ်အောင်ထောက်ခံပေးမရခဲ့တဲ့နိုင်ငံရေးသမားတွေတမိုင်းမရှိတဲ့ကလီကဝနိုင်ငံရေးသမားတွေကိုစစ်ကောင်စီထဲမှာထည့်ပြီးတဲ့အခါကျတော့ NLD ကလွှင့်ရင်ဂျန်တဲ့အင်အားစုတွေနဲ့စစ်တပ်နဲ့ဟာတဘာတွေရှိပါတယ်ဆိုတဲ့ပုံစံမျိုးကိုဖန်တီးနေတယ်။ပြီးရင်မြန်မာနိုင်ငံရဲ့ရွေးကောက်ပွဲစနစ်ကိုသူတို့ပုံစံပြောင်းပါလေ။ပုံစံပြောင်းပြီးတဲ့အခါကျလူလူကမထောက်ခံတော့လည်းပဲလွတ်တော်ထဲမှာဝေဘုံကြထိုင်ကုန်နေဖဲယူလို့ရတဲ့အင်ဂျင်မျိုးဖန်တီးလိုက်မယ်။ထိုင်းနိုင်ငံမှာလွတ်တော်ထဲမှာစစ်တပ်ကနေပြီးတော့50ရာခိုင်နှုန်းကျော်ယူထားတဲ့အခြေအနေမျိုးကိုထပ်ပြီးဖန်တီးပါလေ။ကျွန်တော်နိုင်ငံမှာအခု25ရာခိုင်နှုန်းပဲယူထားတဲ့အခြေအနေကနေ25ရာခိုင်နှုန်းထက်ပိုတဲ့အခင်းကျင်းတစ်ခုကိုသူတို့ဖန်ပြီးပါလေ။အဲ့ဒီအတွက်ရှေ့ဆက်ကြုံလာရတဲ့နိုင်ငံရဲ့အခင်းကျင်းတိုင်းအတွက်လည်းမိဘပြည်သူများကအစင်းနဲ့ရှေ့စေလို့ပါ။ကျွန်တော်တို့အာမမခံနိုင်ပါဘူး။ကျွန်တော်တို့တတ်နိုင်သမျှတော့ကျွန်တော်အသားမခံရအောင်ကျွန်တော်မကြဆုံးအောင်ဒီလူလူလှောက်ရှားမှုကနေကျွန်တော်တို့မပြတ်ပတ်အောင်ကျွန်တော်အတက်နိုင်လို့ကြိုးစားနေတာ။သို့တော့အခြေအနေတွေဟာနေလားညလားကျွန်တော်ပြောလို့မရတဲ့အခြေအနေဖြစ်တဲ့အတွက်ကျွန်တော်တို့တွေမရှိကြတော့ဘူး။ဒီဘိတ်ကော်မတီကလူတွေမရှိကြတော့ဘူးဆိုရင်တော့မှမိဘပြည်သူများကတတ်နိုင်တဲ့နေလမ်းနဲ့ရရနီလန်းနဲ့စစ်အာဏာကိုပြန်ဆန်ကြပါကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ဦးဆောင်မှုနောက်ကတနည်းလိုက်ပြီးတော့ဒီတိုက်ပွဲကိုနိုင်အောင်တိုက်ပြီးရအောင်ဒီတစ်ချိန်မနိုင်ဘူးဆိုရင်ကျွန်တော်တို့တွေရဲ့အနာဂတ်တွေသွားပါတယ်2021ဆိုရင် January လလောက်ပါကျွန်တော်တို့နိုင်ငံအတွက်အင်မတန်အခွင့်အလမ်းကောင်းတွေပွင့်လန်းနေတဲ့ကာလဖြစ်တယ်ကျွန်တော်တို့လူငယ်တွေအတွက်ကျွန်တော်တို့အနာဂတ်တွေတိတ်ကိုတောက်ပတော့တဲ့အချိန်တွေကိုကြုံနေရတဲ့အချိန်ပါကျွန်တော်ရင်ဝါကိုခဏောင်းနဲ့တက်ပေါက်ခံလိုက်ရတယ်လို့ဒီစစ်အာဏာတွေကပေါက်ပေါက်လာနေတာဖြစ်တယ်ဒီအတွက်ကျွန်တော်တို့အနာဂတ်ကိုကျွန်တော်ပြန်ရယူပါလိမ့်မယ်ကျွန်တော်တို့လိုချင်တဲ့တိုင်းပြည်ကိုကျွန်တော်တို့လက်တည်နဲ့ပုံရံပြန်ပြီးတော့သူစစ်တီဆောက်ကြရမှာဖြစ်ပါတယ်အဲ့ဒီအတွက်မိဘပြည်သူများအနေနဲ့ဆက်လက်တာမာကြပါအာတင်းထားကြပါစိတ်ဓာတ်မကျကြပါနဲ့ရတဲ့နီလန်းနဲ့ကျွန်တော်တို့အာနာပြန်ဆန်ပြီးတော့ဒီတိုက်ပွဲဆုံးတဲ့အချိန်စစ်အာဏာရှင်ချုပ်ငြင်းအောင်အပိသက်တိုက်ပွဲဆင်နွှဲကြပါလို့ကျွန်တော်တိုက်တွန်းနေမိကုန်းချုပ်ချက်ပါဘာဖြစ်တော့ရနေလ